အမေရောက်ရှိနေတဲ့နေရာကတော့မန္တလေးမြို့58လမ်းတရ4နဲ့တရ5ကြားမြင့်မောင်အိမ်ဆောက်ပစ္စည်းရောင်းဆိုင်ရောက်ရှိနေတာဖြစ်ပါတယ်ခင်ဗျာ။ဆိုင်ရမ်းထဲမှာကျွန်တော်တို့ရဲ့ဆက်ဖန်းကောင်တာလေးကိုကျွန်တော်တို့ဝင်ရောက်လေ့လာကြည့်အောင်ဗျာ။ဒီမှာတော့ကျွန်တော်တို့ဘက်ထရီတွေလည်းရှိရယ်၊တုံးချက်ဖောက်တွေလည်းရှိမယ်။ပြီးရင်ကျွန်တော်ငါးလက်မ60၊လေးလက်မ60နဲ့တုံးမှုဖောက်ဆက်တို့ငါးမှုဖောက်ဆက်တို့လည်းရှိမယ်ဗျာ။ဟုတ်ပြီးရင်ခုနလက်မဖလာဝိုင်းကော်ဘတ်ဆက်တွေလည်းရှိတယ်ဗျာ။ပစ္စည်းကတော့နည်းနည်းစုံနေပြီဟုတ်။စဖုန်60ပေါက်ဆက်တွေကိုဝယ်ယူခြင်းလဲဆိုရင်တော့မြင်းမောင်ကုံမာနဲ့အိမ်ဆောက်ပစ္စည်းအရောင်းဆိုင်58လမ်း104နဲ့105ကြားချမ်းမြတ်တာစီမြို့နယ်ဖုန်းနံပါတ်ကတော့39462600 3943018 3023ကိုဆက်တွေ့ဝယ်ယူနိုင်ပါတယ်ခင်ဗျာ